的表表，都记录的表表，他那有手记录，表表学个手。巴拉的手拉比手 ，My Cam 麦，巴拉的手拉比手 ，My Cam 麦，巴拉的手拉比手 ，My Cam 麦，麦的麦的，哟哟。What's that?
Sorry, I mean? Yes. The glow is the grind. The grind is the glow. The glow is the glide. The glide is the one. The one is the glow. Do you understand? A baby. General Lemon Tea. Hey, ဒီမှာဝါသနာပါလို့မျိုးရိုးစင်စက်ထိမ့်သိမ့်တာတဲ့ရင်ကျင်းမှုအမွေနစ်ကိုဒီကောင်းနေချေရောက်မှာဘာလို့ရှုပ်ကပြီးဘလို့တွေလုံးနေမှမသိဘူးဒါမျိုးတွေလုံးလို့ရှိရင်စင်ပြေပါမဟုတ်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 ဘူးဒါမျိုးတွ
ပရိသတ်ကိုအစိတ်ကျွေးသလိုဖြစ်နေမယ်။ဘာတူလို့ဘယ်လိုခေါ်ရင်တော့ဒီကောင်းနေဒုက္ခရောက်မှာမြင်အောင်သေးတယ်ကွာ။ဘယ်လိုကြမ်းမှာကြမ်းပဲ။ဖြည်းဖြည်းလောက်ပါ။အဲ့ဒါ။ဖြည်းဖြည်းလောက်ဖြည်းဖြည်း။ဟာ။ရရကြမ်းဟုတ်တယ်ကဲကော။အော်လိုက်တာ။လောက်ရတယ်။ငင်းလောက်လေ။ဟိုဒီမှာငါလည်းဒီမှာရှိသေးတယ်ငါညစ်တယ်။အနည်းအဲ့ဒါမဟုတ်လေဝတ်ချန်နေညစ်နေတာထိတာနှစ်ဘူးမှာလေအိုးရတယ်နည်းရတယ်ဒီမှာဒီမှာဖူးထိတယ်နှစ်ဘူးမှာဗျာဟုတ်ဒီမှာတွေ့ရတော့နည်းလို့အာအနည်းကြိုင်တော့ကောင်းပါဒီဖူးပြတယ်လေနှစ်ဘူးကတတ်တယ်လားရတယ်ဗျာငါ့ကိုငါ့ကိုငါရတယ်ဟိတော့ဟိတော့ဘယ်နဲ့ချက်ဘယ်နဲ့ချက်တော့ဘာဖြစ်လဲဘာဖြစ်လဲဟမ်မေးပါခင်မေးပါခင်လားလေဟမ်ဦးကြီးဖြစ်ပုံရောအဲဝဲမှာလေငင်းပြောသောက်ကွာဝဲမှာငမလေးကတချင်းဆိုတာအင်းတချင်းဆိုတော့အောက်ကဟိုမှာငနေတယ်ပြားငနေတယ်ဗျာအတင်းလက်တွေဆွဲချောင်းတွေဆွဲနဲ့အဲ့ဒါလေကျွန်တော်လည်းဘယ်ရမလဲပြည့်ပြီးတောက်ဆွဲချတာသူတို့ကအများကြီးလေသူတို့ကအများကြီးကျွန်တော်တယောက်တည်းဆိုတော့အခုလို့ခံလိုက်ရတာဟုတ်တယ်သူကဒုတ်ပြင်းနဲ့ဝိုင်းလိုက်တာကိုကြီးကဘုမပေါက်ပါကြီးပဲတော့ဆက်ပြီးထွက်ရ6 6 9ချက်တောင်ထုတ်ရတာခက်ကုန်ပြီခက်ကုန်ပြီအဲ့တော့ရွာနဲ့ပြန်ပြန်ပြစ်လာတယ်ဗောပြည့်တတ်နဲ့အသက်တော့မနေလို့ပြီးပြေးလာပါလားပြီဟာငါမင်းတို့အစိုးရငါပြောတယ်ကိုလို့ကိုလို့ပါကိုလမ်းကြောင်းကိုသွားပါလို့ငါမပြောဘူးလားမင်းတို့မင်းတို့ကဟိုရောရောဒီရောရောနဲ့အဲ့လိုပတ်ဆိုင်ရဖို့ပဲငွေရတဲ့နောက်လိုက်ပြီးတော့ပရိသတ်ကိုအစိတ်ခတ်လို့ဖြစ်နေတာပေါ့ဒါလည်းစီးပွားရေးလို့ရတော့အစိုးရဒါတွေကိုမလုပ်ပါနဲ့ဒါတွေလို့ရင်ပရိသတ်ကဒီလိုဖြစ်မယ်ဒီလိုဖြစ်ရင်ထိန်းလို့မနိုင်ဘူးထိန်းလို့မနိုင်ရင်လက်တွေတော့ကပြက်စီးမယ်လို့ငါအစိုးရမပြောဘူးလားမင်းတို့ဟမ်အခုတော့မင်းတို့ကောင်တွေဖြစ်နေတဲ့ပုံစံအကောင်းတည်းနောက်ဘွေးရင်လည်းရှိရတာတော့စိတ်နေပါလေကွာဒီကောင်လေးဟုတ်ကဲ့ဟုတ်ဟာဟာဟုတ်တွေ့ရတော့ဝမ်းသာတယ်ကျွန်တော်မှတ်မိလားအော်မှတ်မိတယ်မှတ်မိတယ်ဟုတ်ကဲ့မှတ်မိတယ်ရေကြောင်ရောင်းနဲ့တာရေးဟုတ်ကဲ့ရေကြောင်ဟိုတနေ့ကဖော်ရီညာနဲ့လာသွားတယ်ဧည့်သည်အော်အဖေဖော်ရီညာနဲ့လာသွားတယ်ဧည့်သည်ဟုတ်ပြီဟုတ်ပြီဟုတ်ပြီပြုံးနေဆိုတော့ခင်ဗျားကိုကျွန်တော်မှတ်မိဘူးလားသိပါတယ်ဟုတ်သိတယ်တော်တော်ပြောနေဟုတ်ကျွန်တော်ဇက်ဖွဲ့ငားကြည့်လို့လားဟုတ်ဟုတ်ကဲ့ဇက်ဖွဲ့ငားကြည့်လို့လားဟိုတို့နေကကပြလိုက်ရတာကျွန်တော်အားနာလိုက်တာဗျာကျွန်တော်အဲ့နိုင်ငံသားလားအရှိမလေးဒီကောင်တို့တို့ကလည်းဟိုအဲ့ချိန်မှာပိုးဝင်နေလို့ကျွန်တော်အားနာတယ်ဗျာအဲ့ဒါတွေကိုကြိုက်လို့ကျွန်တော်ပြန်လာတာကျွန်တော်အနောက်ပိုင်းနေကျွန်တော်အရှေ့ပိုင်းနေကျွန်တော်မလို့ချင်းဘူးကျွန်တော်ရွာမှာကျွန်တော်ကာလာသားတွေကအဲ့လိုဒရိုးတက်နေကြိုက်တာဟိုတနေ့ကဖော်ရီနာနဲ့မဟုတ်လို့ကျွန်တော်အားနာပြီးကျွန်တော်သိကြိုက်တာအဲ့ကားတွေဟာခင်ဗျားကြိုက်တယ်ကြိုက်တယ်ခင်ဗျားကြိုက်တယ်ကြိုက်တော့ကျွန်တော်ရွာမှာကျွန်တော်ကန်ထရိုက်ဆွဲထားတယ်ဗျာဟုတ်သူကဘောက်ရှိမှာတို့တွေကားကြမယ်ဗျာကျွန်တော်ရွာသားတွေအဲ့တော့ကိုကြီးရဲ့တော့တားတဲ့သမီးကိုအဲ့ပွဲမှာကျွန်တော်ထုတ်ရှင်တယ်ကျွန်တော်တိတ်ကြိုက်တယ်ထုတ်ရှင်ဟုတ်ကဲ့ထုတ်ရှင်တယ်ဟမ်တကယ်ကတော့ကိုယ်ကစေပါအဲ့ဒါလေတကယ်ကအဲ့ဒါလေဘာဖြစ်တယ်တကယ်ကဘာဖြစ်တာတော့အဲ့ဒါမုန်းတာကောင်းဟာပြူတာပြူတာတမတာအဲ့ဒါလေကြောင့်ဝင်လို့ဟိုကဖြစ်နေတယ်မဟုတ်တော့ဒီလိုရှိပါနဲ့ဟိုကလေးဟိုကျွန်တော်တို့ဟိုကလေးဟိုရိုးရလေးတွေနဲ့ဒါကျွန်တော်တို့ဖော်ထုတ်ပြီးတော့ကျွန်တော်တို့အရှိအစစ်တွေရိုးလေးလည်းပါပါဗျာနောက်ပိုင်းဆိုနောက်ပိုင်းဇက်ထုတ်ကလေးတွေနဲ့ကျွန်တော်တို့ခက်ခက်နာနာရင်ရင်ကြီးကြီးတိတ်တိတ်မွေ့မွေ့လေးတွေရင်ရင်ကြီးကြီးတိတ်တိတ်မွေ့မွေ့လေးမလိုချင်ဘူးဟုတ်ကျွန်တော်တို့ကနေဒရိုးတက်ကတယ်ဟာရတယ်အဲ့တော့အဲ့တော့ညီလေးတို့အဲ့ဘွယ်မှာကပေးလို့ရမလားဟာရတာတိတ်ရတာဟောကိုကြီးကတိတ်ရကြိုက်ရတယ်ကြိုက်တယ်ရတယ်ဟဲ့လားရတယ်ဟဲ့လားရတယ်လေအနောက်တိုင်းရင်ကျေးမှုတွေကိုအတုခိုးနေလို့ဖားတူလို့ခရုခုံပြီးတော့လူကသိမလို့ဖြစ်နေတာတော့မှမင်းကအဲ့ကိစ္စကိုထပ်ဖြတ်စီရုံမလို့လားဟုတ်ကဲ့ပါကျွန်တော်တို့ဖားတူလို့ခရုခုံဆိုတဲ့ကောင်းဆောင်မှာဒုတိယအနေနဲ့ရှင်ပြန်သွားတဲ့မောင်လူကျော်တို့အဖွဲ့နော်အားလုံးသိကြတဲ့အတိုင်းပါပဲကျွန်တော်တို့မောင်လူကျော်တို့အဖွဲ့ဟာတခြားအဖွဲ့တွေဘယ်အဖွဲ့တွေမှမတူပါဘူးသူတို့ရဲ့ရှင်ပြန်မုံပုံစံလေးဟာသူတို့မူသူတို့ဟန်သူတို့စတိုင်လေးတွေနဲ့ရှိပါတယ်เนาะဟာတာဥဆုံးပြည်သက်ကြီးကျန်တဲ့နှစ်ချိုက်သဘောကျလိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီတစ်ပတ်ကျွန်တော်တို့ရဲ့ဟာတာဥဆုံးအစီအစဉ်ကိုအဓိကကိုကြီးပံ့ပိုးပေးတာတော့ကျွန်တော်တို့လစ်ပတ်အသေးအားစိတ်မှာပဲဖြစ်ပါတယ်ကျမတို့ကအသေးကိုထိခိုက်ပျက်စီးစေနိုင်တဲ့အကြောင်းအရာမျိုးစုံနဲ့နေ့စဉ်ကြုံတွေ့နေကြရပါတယ်အစီများတော့စိုးစစ်ပါတော့မှုတက်နေတော့အစားအစာများစားသုံးခြင်းအရက်ဘီယာတောက်သုံးခြင်းနဲ့အသေးရောက်အသက်ဝါဘီပိုးစီပိုးတို့ကအသေးကိုထိခိုက်ပျက်စီးစေပါရရှင်အဲ့ဒါတွေကြောင့်ဒါတွေကိုကြိုတင်ကာကွယ်ဖို့လို့တို့အသေးအစီဖုံးခြင်းအသေးချောက်ခြင်းအသေးကင်စာစိုက်တဲ့ယောဂါတွေကိုကာကွယ်ဖို့အတွက်ကျွန်တော်တို့အသေးကိုလည်းကြိုတင်အပြည့်ထားဖို့လိုပါတယ်ခင်ဗျာ Lit App ကအသေးအတွက်အထူးကောင်းမှုတော့တဘာဝစိတ်ပဲဝင်အပင်ရှင်မျိုးနဲ့ပေါင်းဆက်ဖွဲ့စည်းထားတဲ့အသေးအားစီဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒါကြောင့်အသေးကိုထိခိုက်ပျက်စီးစေနိုင်တဲ့အကြောင်းအရာတွေကိုနေ့စဉ်ကြုံတွေ့နေရပေမဲ့အသေးတည်းမစိုးရိမ်ပါနဲ့ Lit App အသေးအားစီကျမတို့ဟာအသည်းကိုပျက်စီးစေနိုင်တဲ့အကြောင်းအရာများစွာနဲ့နေ့စဉ်ကြုံတွေ့နေကြရပါတယ်။အစီအများသောစိုးစေးပါသောမှုတက်နေသောအစားအစာများစားသုံးခြင်း၊အရက်ဘီယာတောက်ခြင်းနဲ့အသည်းရောင်သက်ဝါးဘီပိုစီပိုတို့ဟာအသည်းကိုထိခိုက်ပျက်စီးစေနိုင်တဲ့အတွက်ကြိုတင်ကာကွယ်ရှောင်ရှားထားကြဖို့လိုအပ်ပါတယ်။ Liver ဟာအသည်းအတွက်တင့်တော်တဲ့သဘာဝဆေးဘက်ဝင်အပင်ရှင်မျိုးနဲ့အောင်းဆက်ဖွဲ့စည်းထားတဲ့အသည်းအားစီဖြစ်ပါတယ်။အသည်းအတွက်စိုးရိမ်ပါ Liver အသည်းအားစီ